ကျွန်တော်ဘဝမှာကျွန်တော်ဘယ်တော့မှပတ်စံမသုံးမဲ့အဲ့အပေါ်မှာပတ်စံအကုန်ကြမခံမဲ့ supplement 3မျိုးအကြောင်းပြောပြမယ်နံပါတ်1က pre workout အမုံနေအဲ့ဘာလို့ pre workout အမုံလဲဆိုတော့မျိုးကအမုံနေမှာ caffeine 300 mg နေ400 500ထိပါတယ်ဗျာအဲ့ဒါ coffee 3-4 ခွက်စာလောက်နဲ့ညီတယ်cold brew တွေ espresso shot တွေဒါပါ espresso shot ဆိုရင်တစ် shot မှာ60 mg ပါတယ်ဆိုတော့အများကြီးဗျာအများကြီး coffee အများကြီးတောက်တာနဲ့ညီမျှတယ်တစုံတောက်လိုက်တာဆိုတော့ဘာဖြစ်လာမလဲဆိုတော့ခဏတော့ခမရဲ့နှလုံးတွန်းအားပေးပြီးတော့ခမလန်းဆန်းသလိုဖြစ်သွားလိမ့်မယ်ဒါပေမဲ့ cortisol တွေအများကြီးတက်မယ်ဗျာ6နာရီလောက် cortisol တွေတက်မယ်ခင်ဗျ stress တွေတက်မယ်ဗျာအဲ့တော့မကောင်းဗျာအကောင်းဆုံး pre workout ကကျွန်တော်ဟိုနေ့ကစားပြတယ်ငပြောသီးနဲ့ငမြာရီတို့ငမြာရီရဲ့ပြားရည်ရောပြီးတော့ငပြောသီးစားပြီးရင်ကောင်းအိတ်ထားတာရဲ့ပြီးရင်ကြောက်ဥပြုတ်တွေကစ်လိုက်တာရဲ့အဲ့ဒါအကောင်းဆုံး pre workout မီးပဲဆိုတော့မတုံးပတ်စံအဲ့ပေါ့နံပါတ်2က fat burner တွေเนาะအထူးသဖြင့်ဟို supplement နေထဲမှာရှိတဲ့ fat burner တွေပေါ့ဘယ်လိုလဲဆိုတော့ green tea extract တို့သိရမလား steam တို့အဲ့ပြီးလို့ရှိရင်ဗာလဲအဲ့ caffeine တွေနဲ့ပေါင်းဆက်ပြုလုပ်ထားတဲ့ဒီ fat burner ဆိုတဲ့ supplement တွေ no ကျွန်တော်ဘယ်တော့မှအဲ့ဒါအတွက်မသုံးဘူးဗျာပတ်စံအကောင်းဆုံး fat burner ကိုကျွန်တော်ပြောပြမယ်တနေ့ကိုခြေလန်း12000 1000အဲ့လိုဝင်းကျင်ရှောက်ပြီးရင်တစ်ပတ်ကို2ခါ3ခါဟို strength လောက heavy lifting လုပ်ပြီးရင်အေးရေးဝဝအေးဆိုတော့ protein ကိုပြည့်မီအောင်စားเนาะအာဟာရကိုပြည့်မီအောင်စားဆိုတော့အဲ့ဒါအကောင်းဆုံး fat burner ပဲဆိုတော့ fat burner supplement အတွက်ကျွန်တော်ပတ်စံအကုန်ကြမခံပါဘူးဒါပေမဲ့3 supplement အနေနဲ့ကတော့ခင်ဗျားတို့အများအားမြင်တွေ့နေရတဲ့ branched chain amino acid BCAA ဖြစ်ပါတယ်။ဘာကြောင့်မလို့ BCAA ကိုကျွန်တော်ပတ်စံမသုံးဘူးလဲဆိုတော့ BCAA ကခင်ဗျာကြက်ဥစားရင်လည်းရတယ်ဗျာကြက်သားစားရင်လည်းရတယ် beef အမဲသားတွေပါတွေစားရင်လည်းရတယ်။ဒါအဆုံး Greek yogurt ကနေတော့ရနေတဲ့ဟာကိုဘာကြောင့်မလို့ဒီဟာကြီးကိုဝယ်တော့မလဲ။ခဏ3ခုထဲမှာဆိုတော့ဟို fitness influencer တွေကတောက်ပြတယ်ဒီကဘာကျော် body builder တွေတောက်ပြတယ်ဆိုတော့ဒါတွေအားလုံးက marketing ဆင်းနေတာဖြစ်ပါတယ်ခင်ဗျားတို့ဒါကျွန်တော် educate လုပ်ပေးခြင်းဖြစ်ပါတယ်မှန်တာပြောရရွာပြင်ရောက်တယ်ဆိုတော့ကျွန်တော်ကရွာပြင်မှာနေပြီးသားဖြစ်ပါတယ်ခင်ဗျာရွာပြင်လေးမှာတဲလေးထိုးပြီးတယောက်တည်းနေနေတာဖြစ်ပါတယ်အားလုံးကျေးဇူးပါ